Stainless 62လောကကြီးကိုဘယ်အချိန်မှနားလေတလဲဆိုတော့လောကကြီးစီကဘာမှပြန်မလို့ခြင်းတော့တဲ့အချိန်မှနားလေတယ်ဒီလိုပါပဲလူကိုဘယ်အချိန်မှနားလေတလဲဆိုတော့အဲ့ဒီလူစီကဘာမှရယူလို့စိတ်မရှိတော့တဲ့အခါမှနားလေတယ်ဘဝစီကကိုပြန်မျောလင့်နာဘာမှမရှိတော့တဲ့အခါကြမှဘဝကိုနားလေလာတယ်ကို့မှာချိုးတဲ့တဲ့စိတ်မရှိတော့တဲ့အခါကြမှအရာရာကိုပူနားလေလာတယ်စိတ်ကိုငြိမ်သက်အောင်မွေးမြူနိုင်နာနဲ့အမျှချိုးတဲ့တဲ့စိတ်တွေလဲနေပါသွားပါတယ်Stainless 67ကိုလုံးနိုင်တဲ့အလုပ်ကိုအကောင်းဆုံးလုပ်တယ်အဲ့ဒီအတွက်ဘလောက်ပြန်ရမှာလဲလို့ထဲ့မတွက်ဘူးဘာဖြစ်လို့လဲဆိုတော့ငါဟာချို့တဲ့တဲ့စိတ်မရှိလို့ပါဘသူကားဖြစ်ငါထက်သာသွားပြီလို့စိုးရိမ်စိတ်မရှိဘူးဘာဖြစ်လို့လဲဆိုတော့ငါလုပ်တဲ့အလုပ်ကသူများနဲ့နှိုင်းရှင်စရာမလို့လို့ပါဆက်ဆံရေးမှာသူကနိုင်သလားငါကနိုင်သလားမစင်စားဘူးဘာဖြစ်လို့လဲဆိုတော့ငါကအနိုင်အရှုံးနဲ့ဆက်ဆံတာမဟုတ်လို့ပါသူတို့ငါကိုချစ်သလားမုန်းသလားလို့တွေးမပုံမိဘူးဘာဖြစ်လို့လဲဆိုတော့အဲ့ဒီကိစ္စသူတို့နဲ့ပဲဆိုင်တယ်လို့သဘောထားလို့ပါငါပြိုင်ပတ်လို့လက်ညှိုးထိုးစရာလူလဲတရားမှမရှိပါဘူးဘာလို့လဲဆိုတော့ပြိုင်ဆိုင်တတ်တဲ့သူသာအရှုံးသမားဖြစ်တယ်ဆိုတာသိထားလို့ပါကိုဘဝကိုအေးအေးချမ်းချမ်းနေပြီးဘယ်အရာကိုမှမရရင်မနေနိုင်တာမရှိတော့တဲ့သူကိုဘလို့အရာကနှိမ့်ကြသွားအောင်လုပ်လို့ရမှာလဲStainless 68ငါသွားတဲ့လမ်းမှာဘသူနဲ့မှပခုံးချင်းတိုက်သွားစရာမရှိပါဘူးငါလမ်းဖယ်ပြီးလိုက်ရတဲ့သူလဲတရားမှမရှိပါဘူးဘသူနဲ့မှရှင်ပြိုင်စရာမလိုတဲ့ဘဝကိုငါရွေးချယ်ခဲ့တယ်ဘသူနဲ့မှမနာလိုစရာဖြစ်စရာမရှိတဲ့ဘဝကိုငါရွေးချယ်ခဲ့တယ်ငါကြောင့်လောကကြီးပျက်စီးသွားတာမရှိခဲ့သလိုလောကကြီးစီကလည်းနဲနိုင်သမျှအနည်းဆုံးသာယူခဲ့တယ်။ကိုနေတဲ့အတိုင်းအဝိုင်းအပေါ်ဘယ်တော့မှလုံမစားခဲ့ဘူးသလိုလူတွေရဲ့မသိနားမလည်မှုအပေါ်မှာလည်းဘယ်တော့မှအမျက်မထုတ်ခဲ့ဘူးဘူး။ငါဘဝတစ်ခုတည်းအပေါ်ညှော်လင့်ချက်သာထားရမယ်ဆိုရင်ကြောက်ချင်းစိုးရင်ချင်းအလင်းမရှိတဲ့စိတ်ကိုသာလိုချင်နေငါအများဆုံးသာချစ်ခဲ့တယ် Stainless 71တနည်းမဟုတ်တနည်းအလိုမကျဖြစ်နေတဲ့သူတွေကိုမြင်တွေ့ရများလာတော့စိတ်ကလေးငင်ငင်တက်တက်ကလေးနဲ့ဘာကိုမှမတုံ့လောက်ဖဲနေနိုင်မှုပူစူးစားဖြစ်တယ်။ပြီးတော့ဘဝရဲ့ခမ်းနားတဲ့သဘောကိုပူစဉ်းစားဖြစ်တယ်။ဘဝဆိုတာကိုလှုပ်ချင်တယ်လို့လှုပ်ဖြစ်ဖို့မဟုတ်ဘူးလေ။ငါဘာလှုပ်ချင်တယ်လဲဆိုတာထက်ဘဝကငါကိုဘာလှုပ်စေချင်တယ်လဲဆိုတာကိုပူတွေးတယ်။ငြိမ်သက်နေတဲ့စိတ်နဲ့ဘဝကပြောတာကိုငါအတာလေးနားထောင်နေပြီးတော့ငါအတာလေးခေါင်းညိနေပြီးတော့သူဖြစ်စေချင်တာကိုလှုပ်ပေးလိုက်တယ်ငါဘယ်တော့မှဘဝကိုညူစုတဲ့သူမဖြစ်ချင်ဘူး
ေကန်နီးမှာဘာအတွက်နဲ့မှနောင်တမရကြမှုလူတွေအကြောင်းကိုတွေးတွေးပြီးစိတ်ပြက်နေတာမျိုးစိတ်ကုန်နေတာမျိုးသိမဖြစ်မိဘူးအခြေအနေတိုင်းမှာသူမှားတာလည်းရှိမယ်ကိုမှားတာလည်းရှိမယ်ကြုံခဲ့ရတာတွေတဲကသင်္ကန်းစာထုတ်ယူပြီးခက်မြန်မြန်ပဲဥပ္ပခာပြုလိုက်တယ်ဖြည့်ရှင်းချက်ပြီးမှကျင့်နေမဲ့သူဆိုလဲသူတို့သာမောသွားမယ်ကိုကအရင်ကလိုပုံမှန်အတိုင်းပဲဖြည့်ရှင်းချက်မပြီးခြင်းလို့လည်းမဟုတ်ပါဘူးစိတ်ဆိုးခြင်းနေတဲ့သူအတွက်ဖြည့်ရှင်းချက်ဆိုတာဘယ်တော့မှလုံလောက်တာမှမဟုတ်တာသူတို့သဘောပေါက်လို့ချစ်ချင်သေးတယ်ဆိုအစင်သက်မှာပဲလူဆိုတာအမြဲတမ်းကြီးမကောင်းတဲ့သူအမြဲတမ်းကြီးကောင်းတဲ့သူရဲ့မှမရှိတတ်တာချစ်ကြခင်ကြလို့စကားပြောခွင့်လေးရတဲ့အခါသူတို့ကောင်းတာလေးတွေသူတို့သိအောင်ပြောပြခွင့်ရတာပေါ့ဆက်ဆံရေးမှာတိမ်ငယ်စိတ်မရှိတော့မှအဲ့ဒီစိတ်နဲ့ဒီလိုစိတ်နဲ့လူတယောက်ကိုကြည့်ရတာဘလောက်မြင့်မြတ်တလဲဆိုတာသိတော့တယ်ခုလေဘဝကိုငါပုံနေတတ်လာပါပြီStayness 79ငါလဲပြီးပြည့်စုံတဲ့လူသားတယောက်မှမဟုတ်တာကို့ဆန်နှုံးနဲ့ကို့ကိုကိုပြန်တိုင်းတာကို့ကိုကိုမကြင်မနှက်ပြန်ဖြစ်နေအောင်မဲ့နေ့ရက်တွေလဲရှေ့မှာစောင့်ကြိုနေတုန်းမှာမြင့်မားလာတဲ့ခံနိုင်စွမ်းနဲ့အတူတိုးပွားလာတဲ့နာကျင်တတ်တဲ့စိတ်ကနောင်တတွေကိုလဲတည်ယူလာပေးပါတယ်ငါမကောင်းမှုလို့တွေးမိတဲ့အခါတိုင်းတည်ကြည်သွားတတ်တဲ့ကိုယ်စိတ်ကိုစောင့်ကြည့်ရတာကိုယ်စာပနအခန်းအနာကိုကိုတက်ရတယ်လို့ပဲဝမ်းလဲတာတယ်ဝမ်းလဲနေတယ်ကိုယ်အကြောင်းကိုသိလာရတိုင်းအကောင်းအဆိုးရောနေတဲ့ပြည့်စုံမှုကိုခံစားရတယ်ပြီးတော့အမှားမကင်းတဲ့ကိုကိုကိုလက်ခံပြီးကိုရဲ့အမှန်တရားမှန်သမျှကိုငင်းပယ်ဖြတ်တောက်လိုစင်းမရှိပဲဘဝကိုငာနေတယ်ငါမှာစိုးနိုင်တဲ့အလားအလာရှိတယ်လို့ကောင်းနိုင်တဲ့တတ္တိလည်းရှိပါတယ်ငါစိုးနိုင်မှန်သိရလို့ပဲငါပိုကောင်းတဲ့သူဖြစ်လာတယ်ငါဟာသူများကိုတုထားတဲ့အတုမဟုတ်ပါဘူးငါဟာအစ်စ်ပါငါအစ်စ်ကိုလူတိုင်းကချစ်ချင်မှချစ်မှာပါဒါပေမဲ့ငါနဲ့ထိတွေ့ရသူတိုင်းငါဟာငြိမ်သက်လွန်းတဲ့အစ်စ်အမှန်ဆိုတာတော့သိသွားရမှာပေါ့Stayness 82မရရင်မနေနိုင်တာဘာရှိလဲလို့မေးရင်မရရင်မနေနိုင်တာဘာမှမရှိပါဘူးဘာလိုချင်လဲမေးရင်ဒီမေးခွန်းကိုဖြေရတာအခက်ဆုံးပါပဲအဲ့ဒါမရှိလဲနေလို့ဖြစ်တာပဲဆိုတဲ့အဖြစ်ချက်ချင်းထွက်တယ်ကောင်းတာလေးတွေကိုလည်းကြိုက်တတ်ပါတယ်တန်မိုးလည်းထားတတ်ပါတယ်ဒါပေမဲ့မရှိရင်လည်းဖြစ်ပါတယ်တကယ်ပြောရမယ်ဆိုရင်ငါမမောတာမရှိတလို့ရှားပါတယ်အသိဉာဏ်ရဲ့အံ့ဩဖွယ်ကောင်းတဲ့သဘာဝကိုပူပူသိလာရတော့ပူသိကျင်တာပဲရှိတော့တယ်စဉ်းစားကြည့်လေအကောင်ရောအဆိုးရောရှိနေတဲ့လောကကြီးမှာတကယ်ဆိုဆိုးတာကပူရောများနေတာဒါအမှန်ပါပဲ
သတိထားကြည့်ပါဘလောက်ကောင်းကောင်းဘလောက်ကောင်းတာရရအဲ့ဒါဒုက္ခနဲ့တွဲလာတာကြည့်ပါဒါပဲမဲ့ဒီအစိုးရကြားတဲ့ကပဲဘဝရဲ့အံ့ဩပွေသဘာဝကိုသိမြင်ရတော့သူ့အကြောင်းသာပူတည်ခြင်းမိတော့တယ်Stainless 91တဖြည်းဖြည်းအသက်ကြီးလာတော့တကူရေဘဝရဲ့အရာသာပူပေါ်လာတယ်ဘဝမှာနေရတာကြာလီလီအဖော်ဆိုတာထက်မိကောင်းဆွေကောင်းကိုသာပူလိုခြင်းမိလေပဲအိုမင်းမစွန့်ဖြစ်ရမှာမကြောက်မိပါဘူးမိကောင်းဆွေကောင်းနဲ့အတူမအူရမှာကိုပူကြောက်မိတယ်ဘဝမှာငါဘလောက်မြများပျော်သွားတလဲလို့မမေးမိပါဘူးလောကကြီးကိုကိုပေးနိုင်တလောက်ပြန်ပေးပြီးအိုမင်းရဲ့ဘဝလေးကိုညင်ညင်တတလေးနေသွားကြင်တာပါပြီးတော့ဘသူမှမသိခင်တိတ်တိတ်လေးသာထွက်သွားကြင်တာပါမသိခင်နေရအောင်မဲ့အချိန်လေးတွေမှာစိတ်စိတ်ငြိမ်ငြိမ်စကားပြောတတ်ပြီးကိုဟန်အမူအရာငြိမ်းချမ်းသူနဲ့စကားလက်ဆောင်ကြကြတယ်တိုးတိုးဖွားဖွားမေးမြန်းတတ်လို့အတန်မမြည်အောင်နေတတ်သူနဲ့အတူနေကြတယ်တတရရစဖက်ပြပြီးညင်ပါပါရေမောတတ်သူနဲ့အိုမင်းကြတယ်လှုပ်စရာရှိတာမကြီးမညူလှုပ်လို့မညူမစူနေတဲ့သူရဲ့ပြူစုမှုကိုလိုချင်တယ်။လဲကြသွားရင်ဖေးမထူလို့တိမ်ငယ်သွားအောင်မပြောတဲ့သူအနာမှာရှိစေချင်တယ်။ကိုကိုရင်းမှာကိုကွန်းခွန်ရရှာတွေ့ပြီးကိုကိုကိုထက်တာလွန်နဲ့တစုံတရာဖန်တီးရတဘဝဘဝတစ်ခုလုံးပုံပေးထားသူနဲ့အကျွမ်းတဝင်ရှိကြတယ်ငါမြုံမဲမိတာဒီလောက်ပါပဲဒီလောက်လေးပါပဲစတေးနပ်စ92စိတ်ထဲရှိတာတွေပွန့်ပွန့်လင်းလင်းပဲပြောလိုက်ပါတယ်လွတ်လွတ်လပ်လပ်ပဲပြောလိုက်ပါတယ်အယူခံစိတ်နဲ့ပဲပေါ့ကိုကိုကိုကာကွယ်နေဖို့မလိုတော့ဘူးလို့ထင်လို့လေအဲ့ဒီအတွက်ကျေးဇူးတင်ပါတယ်အယူသားဆုံးစိတ်ဟာလေစင်းခံဖို့အဆင်သင့်ဖြစ်ပြီးတဲ့နောက်ငါပို့လို့ငြင်းချမ်းနေခဲ့တယ်ပို့ပြီးတော့ကြီးမားနဲ့ရှိုင်းနေစိတ်ရဲ့ချမ်းမြေ့မှုကိုစတန်ခံစားလာရတယ်နူးညံ့တဲ့တိတ်ဆိတ်မှုနဲ့ငါအကြကြီးထိုင်ကြည့်နေခဲ့တယ်။ရောင်ရဲပြီးကျဉ်နဲ့နေတဲ့စိတ်နဲ့ငါဆက်နေမယ်။ကောင်းတာတွေဖြစ်လာလိမ့်အောင်မယ်Stainless 97ဖြစ်ချင်တာထက်ဖြစ်တဲ့နာကိုပူဦးစားပေးလာခဲ့တာများခဲ့ပြီးဆိုတော့ဆန္ဒတွေမြုံလင်းချက်တွေကငါ့ကိုစကားတောင်သိမပြောတော့ပါဘူးငေရွယ်မှုကလည်းတဖြည်းဖြည်းဆုတ်ခွာသွားနေပါပြီကိုကိုကိုရှည်တန်းတင်လို့စိတ်တွေလည်းပါလျကုန်ပါပြီကို့အချောင်းကိုတွေးပြီးကိုကိုကိုပြန်ကယူနာတတ်တဲ့စိတ်တွေလည်းခန်းချောက်ဆပြုတ်နေပြီပါအတွက်နဲ့မှပြဿနာလို့မထင်ကျင်တော့ပါဘူး။ဘာကိုမှလည်းအတင်းကြီးစုတ်ကင်မထားတော့ပါဘူး။တေးတေးမွမွမျောလင်းချက်ကလေးတွေတောင်မှပဲပေါ့။အားလုံးကိုလက်လွတ်ထားတယ်။ငါ
ေကန်နီးရင်ဘာကူမှစုတ်ကင်မထားနဲ့လက်လွတ်လိုက်လက်လွတ်လိုက်လို့ပြောပေးမဲ့သူရှိစေခြင်းနဲ့ဘာကူမှစုတ်ကင်မထားနဲ့လက်လွတ်လိုက်တော့လို့ပြောပေးရုံတော့ပါပဲStainers 99 ငါမှာဂယုတဆိုင်ပြူစုဆောက်ရှောက်တတ်တဲ့နှလုံးသားရှိပါတယ်။နှာရှိုင်းနဲ့အလေးထားမျက်နှိုးတတ်တဲ့စိတ်လည်းရှိပါတယ်။မိတ်ကောင်းဆွေကောင်းစိတ်နဲ့ချစ်ချင်းမေတ္တာကိုယုံကြည်တဲ့ငါဟာငါမေတ္တာကိုမပြဘဲထားတတ်တယ်။ငါကိုချစ်အောင်ဘသူကိုမှမလုပ်ဘူးလူတွေသူ့တဘောနဲ့သူငါဘဝတွေဝင်လာတာပဲကြိုက်တယ်ငါဘဝတွေရောက်လာတာမှန်သမျှကိုလည်းအမြဲတနိုးထားတတ်တယ်ဒါပေမဲ့ချော့မြူတာကိုတော့ဘယ်တော့မှမလုပ်ဘူးငါနဲ့ပတ်သက်ပြီးမကျင်နှက်စရာတွေ့ခဲ့ရင်လည်းအပြစ်ယူခွင့်ရှိပါတယ်ဘာလို့လဲဆိုတော့ငါဟာအင်းအားကြီးတဲ့သူဖြစ်လို့ပါချိနေမှုတစုံတရာမရှိတဲ့သူနဲ့အချစ်အချောင်းပြောကြင်မိတာလေဘဝကိုငါတိတ်အလေးနဲ့ဖြစ်ရလွန်းလို့ပါStainet 100စိတ်ထားအကောင်းဆုံးနဲ့ချက်လိုက်တဲ့အချက်ရဲ့စိတ်ထားအကောင်းဆုံးနဲ့လှုပ်လိုက်တဲ့အလုပ်ရဲ့ဒီနှစ်ခုကိုပြန်တွေးတိုင်းဘာမှပြန်မရလဲကျဉ်နှက်နေတယ်ဘဝဆိုတာအမှန်ကန်ဆုံးတွေသာစုဝေးနေဖို့တောင်းဆိုနေတယ်လို့ကိုကမျက်များပြန်ရခြင်းလေမျက်များဆုံးရှုံးတယ်လို့ခံစားရလေပါပဲတခါတလေတခါတရံပြားတုတ်ချင်းကပြားရီထက်တောင်ပူကောင်းနေတတ်သေးတာတကယ်ချစ်ထိုက်တဲ့သူကိုချစ်ရတာရဲ့တကယ်လှုပ်ထိုက်တဲ့အလှုပ်ကိုလှုပ်ရတာရဲ့ဒီနှစ်ခုရှိတာနဲ့တည်းဘဝဟာတန်နေပါပြီStainers 103လူတွေဟာကိုကအများကြီးပေးလိုက်ပြီးတော့မှငါပေးလိုက်တာများသွားပြီဆိုပြီးနောင်တရနေတတ်ကြတယ်။ရင်နာစကားတွေပြောတတ်တာဟာကိုကိုတိုင်းကအစတည်းကမယိုးသားလို့ဖြစ်မနေနိုင်ဘူးလား။ငါအဲ့တွက်တော့ကိုကိုကိုအမှန်အတိုင်းမြင်ပြီးမညာတာတဲ့ယိုးသားမှုနဲ့တန်တရားစိတ်ထားတာဟာငါရဲ့ညင်သက်မှုအတွက်အခြားနည်းလမ်းမရှိလို့ပါပြီးတော့ကိုကိုရန်ရဲ့ယိုးသားမှုနဲ့ကိုရဲ့မဖြူစင်မှုကိုဒေရူးမြင်လိုက်ရတာဘလောက်တောင်အရသာရှိလိုက်တလဲဆိုတာသိရလို့ပါဒါကြောင့်ပဲငါရဲ့နှလုံးသားနဲ့ခန္ဓာကိုနားထောင်တတ်တဲ့အလေးအကျဉ်လှုပ်ထားတယ်အကယ်၍နှစ်ခုစလုံးကနာကျင်နေရတယ်ဆိုရင်သိကြတယ်သူများကိုလည်းနာကျင်အောင်လုပ်မိပြီ Stainers 104လွတ်လပ်မှုကိုချစ်တယ်ငှက်ကလေးတွေကိုချစ်တယ်စိတ်စိတ်ငြိမ်ငြိမ်စကားပြောတတ်သူတွေကိုချစ်တယ်စာအုပ်တွေကိုချစ်တယ်မိုးရာသီကိုချစ်တယ်လေလုံးမထွားတဲ့သူတွေကိုချစ်တယ်အတွေးအခေါ်တွေကိုချစ်တယ်အိုမင်းနေတဲ့တစ်ပင်ကြီးကိုချစ်တယ်လူတွေအထင်ကြီးတာအထင်သေးတာတိတ်ကယူမဆိုင်တတ်တဲ့သူတွေကိုချစ်တယ်ငေရွယ်ခြင်းရဲ့မတိနားမလဲတဲ့တွန့်ဆုံမှုများတာရင်ကျက်မှုရဲ့အမြုံအမြင်နဲ့တတောင်တတာဖြစ်မှုအတွင်းကိုကူပြောင်းဝင်ရောက်သွားကြိုက်ငါလေးဘဝကိုပူချစ်တယ်
Stainless 105တကယ်တော့လူတွေကကောင်းတယ်ထင်သလားငါဟာတကယ်ကောင်းတဲ့သူမဟုတ်ပါဘူးငါကိုငါဆိုးတယ်ထင်သလားလဲငါတကယ်မဆိုးပါဘူးအသက်တွေကြီးလာတော့အဆိုးလို့ထင်ရတာတွေကိုလည်းသိပ်ဆိုးလှတယ်မထင်တော့ဘူးအကောင်းလို့ထင်ရတာတွေကိုလည်းသိပ်ကောင်းလှကြည်ရဲ့လို့မတွေးတော့ဘူးငါလည်းအခုကောင်းတယ်ထင်လိုက်တော်ကြမကောင်းမှုထင်လိုက်နဲ့သိချင်ရတာနဲ့တိမ်မုန်းတာတွေကြားမှာဝမ်းနေဝမ်းသာဖြစ်ရတာတွေများမှန်းလဲသိနေပါပြီထင်ရောင်ထင်မားနဲ့မယံမနာအတွေးတွေဟာသိခါကြစရာကောင်းမှန်းလဲသိနေပါပြီအခုတော့ကိုကိုကိုရောလူတွေကိုရောအရာအားလုံးကိုရောခံစားချက်ပြင်းပြင်းပြပြမထားတော့တာကကိုချက်ချင်းတရားအတွက်လုံလောက်သွားပါပြီ Stainless 109ကြုံတွေ့ရတဲ့မြင်ကွင်းတွေကိုตาရာကျဉ်နူးဖို့နဲ့ကြောခိုင်းထွက်ခွာသွားဖို့တူညီတဲ့အစဉ်သင်းဖြစ်မှုရှိတယ်။ဒီစိတ်ရဖို့ဒီအသက်အရွယ်အထိစောင့်ကြည့်ရတယ်။ပူအူပီးပူအမျောမြင်ရှိတဲ့လူကြီးတယောက်ဖြစ်လာဖို့ကြိုက်တဲ့အဖိုးအခါကိုပေးနိုင်ပါတယ်။ဘာလို့လဲဆိုတော့နုပြိုတယ်ဆိုတာယူသွန်မှုနဲ့တွဲနေတယ်လို့ငါသိနေလို့စင်ချင်းတုံတရားဘဝဟာအနည်းငယ်တိမ်ထူတတ်ပင်မဲ့ထွန်းလင်းတောက်ပေါက်မှုရှိနေတယ်ဒါကိုမင်းသိနိုင်တဲ့တနေ့မင်းငါကိုတတိယနေလိမ့်မယ်စမ်းသစ်ပြီးဆူရှာတဲ့အနံ့အရသာအပြည့်ပါတဲ့တွေးခေါ်နေထိုင်မှုအတက်တွေနဲ့ဦးမင်းသွားရတဲ့ဘဝကိုနေရမယ်ဆိုရင်ငါမျက်နာဟာအရေပြားတွေရှုံထွားပြီးယွန်စရာကောင်းပါစေငါနေမယ်ငယ်ရွယ်မှုရဲ့မတိနားမလည်မှုတွေထဲမှာပြုံမြင့်နှုတ်နယ်မနေလိုဘူးအကယ်၍များမင်းတက်နိုင်မယ်ဆိုရင်အမျိုးစုံတွေနဲ့အလှတရားတွေရှေ့မှောက်မှာတောက်ပစွာဝတ်ဆင်းသွားဖို့မင်းရဲ့စိတ်ပရင်းပေါက်တွေပူပြီးကြည်လင်လာအောင်တန်ရှင်းနိုင်ပါစေထထထွန်ဝါတာဖောလ်